မင်္ဂလာပါ MYTV မှပြန်လည်ကြိုဆိုပါရစေ။ဒီကနေ့မှာတော့အနာကက်အကြောင်းကိုကြုံမြင်တဲ့မတ်ဖြူရဲ့ဇလံကိုပြောပြမှာဖြစ်ပါတယ်။တာယာတဲ့မြို့လေးတစ်မြို့မှာမတ်ဖြူကသူ့အမျိုးသားမင်းမင်းရဲ့အသက်12နှစ်အရွယ်နဲ့10နှစ်အရွယ်သမီးနှစ်ယောက်နဲ့အတူနေထိုင်ပါတယ်တဲ့။တနေ့ကျတော့မနက်ပိုင်းရောက်တော့မတ်ဖြူကအိမ်မှာဖုန်းလာတာမကင်မိဘူးတဲ့။အဲ့ဒါနဲ့အဲ့ဖုန်းကအသက် message ဖြစ်နေရောက်လာတာပေါ့။သူဖွင့်ကြည့်လိုက်တဲ့အခါမှာ message ကသူ့အမျိုးသားမင်းမင်းကပို့လိုက်တာပါမင်းမင်းကသူမင်းညားကသမီးတွေအရှိမပြောခဲ့တဲ့စကားကတဲ့တကယ်ရင်ထဲကလာတဲ့စကားပါတဲ့အဲ့လိုလဲပြောပြီးတော့ message ကရက်သွားရောသူပြောတာတွေကိုမဖြူကတခູ່မှမမှတ်မိဘူးဖြစ်နေတယ်ပေါ့သူဘာတွေပြောနေလဲဆိုပြီး तू ကစဉ်းစားနေအဲ့တော့ तू ကမင်းမင်းကိုဖုန်းပြန်ခေါ်တယ်အဲ့အချိန်မှာ तू ကဖုန်းမကင်ဘူးဒါနဲ့ပဲ तू အိမ်အလုပ်တွေဆက်လုပ်နေလားရောနေ့လယ်လဲကြာရောရဲကသူ့အိမ်ကိုရောက်လာတယ်မဖြူကိုကိုမင်းမင်းဆုံးသွားပြီဆိုပြီးတရင်လာပြီးတာမဖြူကသူစောစောကမှအတန် message ရထားသေးတယ်ဆိုပြီးတော့မယုံနိုင်ဘူးဖြစ်နေတဲ့အချိန်မှာရဲကသူတကယ်ပြောတာပါသူတေချာပါတယ်လို့ပြောလိုက်ပါတယ်အဲ့ဒါနဲ့သူလည်းငိုတော့တာပေါ့အချိန်ကိုကြည့်တော့သူသမီးနှစ်ယောက်ကိုကြောင်သွားကြိုရမယ့်အချိန်ဖြစ်နေပြီအဲ့ဒါနဲ့သူစိတ်ငြင်းငြင်းနဲ့ပဲသွားကြိုလိုက်တယ်တလန်းလုံးသူကလေးတွေကိုဘာမှမပြောဘဲနဲ့အိမ်ရောက်မှပဲအကြောင်းစုံပြောပြမယ်ဆိုပြီးဆုံးဖြတ်လိုက်တယ်သူအိမ်ရောက်တော့မဖြူရဲ့အမေကသူ့တမီးနဲ့ကလေးတွေကိုလိုလာတွေကူညီဖို့ဆိုပြီးရောက်နေပါတယ်။ပြီးတော့မဖြူကဆင်းညင်းညင်းနဲ့ပဲသူ့အခင်ဆုံးတငယ်ချင်းကိုတရင်လန်းပေးဖို့ဖုံးဆက်တယ်။ဒီလိုနဲ့ပဲညလဲရောက်ရောသူမပင်ပန်းပြီးတော့အဲခန်းထဲကဆိုဖာပေါ်မှာပဲအိပ်ပျော်သွားတယ်။နောက်နေ့မနေ့ကျတော့သူမအိယာပေါ်မှာလိုလာတာကိုတွေ့လိုက်ရတယ်။ဝှစ်ထားတဲ့အဝတ်စားကညကဝှစ်ထားတာမဟုတ်တော့ဘူး။ဒါနဲ့သူကအော်အမေငါ့ကိုညကအခန်းထဲခေါ်လာတာဖြစ်မယ်ဆိုပြီးတော့တွေးလိုက်တယ်။ပြီးတော့သူအောက်ဆင်းလာတဲ့အခါမှာမိဖို့ကြောင့်လည်းမှာစကားပြောတဲ့နေကြလို့သူဝင်ကြည့်လိုက်တဲ့အခါမှာမင်းမင်းနဲ့သူ့တမီးတို့ပုံမှန်တိုင်းမနှက်ဆာဆာနေတာကိုတွေ့လိုက်ရတယ်။အဲ့ဒါနဲ့သူမက"အော်ညလုံးကအိမ်မက်မက်နေတာကတကယ်ဖြစ်နေတာနဲ့တူလိုက်တာ"ဆိုပြီးတွေးလိုက်တယ်။ပြီးတော့သူမဖုန်းအတန် message ကိုတွားကြည့်လိုက်တယ်။သူမယုံဘူးဖြစ်နေတယ်။အထဲမှာဘာ message မှမရှိဘူး။ဒါနဲ့ပဲသူကလေးတွေကိုကြောင်သွားပို့ပြီးအပြန်ဈေးသွားဝယ်တော့ဈေးမှာသူ့အခင်ဆုံးတငယ်ချင်းနဲ့တွေ့တယ်။အဲ့တော့သူကမေးတာပေါ့ငါမနေ့ကဖုန်းဆက်ထားတယ်တဲ့သူငယ်ချင်းကလည်းမသိဘူးလို့ပြောတယ်အိမ်လဲရောက်ရောအဝိတ်တွေလျှော်ပြီးအပြင်မှာလှမ်းနေတဲ့ချိန်မှာခလုတ်တိုက်ပြီးပြုတ်ကြပါလေရောဒီလိုနဲ့တနေ့တာပြီးသွားတော့ညဘက်လဲရောက်ရောသူတို့မိသားစုအတူတူညစာစားပြီးအိတ်လိုက်ကြပါလေမနေ့ရောက်တော့သူနိုးလာပြန်တော့အဝိတ်စားကပြောင်းနေပြန်ရောညကဝှစ်ထားတဲ့ဟာမဟုတ်တော့ဘူးအဲ့ရပြီးမှလဲဝိုင်ပလင်းတွေရှိနေတယ်ပြီးတော့သူမှန်နေကိုလည်းအဝတ်တွေနဲ့အုပ်ထားတယ်။အောက်ထပ်ကဆင်းလာတော့လူတွေအားလုံးရောက်နေပြီးတော့သူတို့ကမင်းမင်းနာရေးအတွက်ပြင်ဆင်နေကြတာဆိုပြီးပြောတယ်။အဲ့တော့သူမကအယံလန့်သွားတယ်။သူတို့ကမင်းမင်းကမသေးသေးဘူးမှားနေပြီဆိုပြီးပြောပြီးတော့သူမရဲ့ကလေးနှစ်ယောက်ဥယျာဉ်ထဲမှာကစားနေတာကိုခေါ်ဖို့သွားတယ်။ကလေးနှစ်ယောက်ကိုလည်းတွေ့ရောအကြီးမလေးရဲ့မျက်နှာမှာတန်ရာတန်ဆက်တီတွေ့တော့သူအယံလန့်သွားတာပေါ့။ဒီလိုနဲ့နေ့လယ်ရောက်တော့အလုံးနာရေးကိုသွားပို့ကြမယ်ဆိုပြီးတော့သွားကြတာတုတ်တန်လဲရောက်ကောမဖြူကမင်းမင်းရဲ့ခန္ဓာကိုယ်ကို तू မတွေ့ရသေးဘူးဒါကြောင့်မို့အခောင်းကိုဖွင့်ပေးပါ तू ကြည့်မယ်ဆိုပြီးလှုပ်တယ်အဲ့ဒီချိန်မှာဘေးကလူတွေကသူ့ရဲ့ခန္ဓာကိုယ်ကအရန်ဆုတ်ပြက်နေတာမို့ပြီးမကြည့်ကြဘူးအဲ့ဒါနဲ့သူမကလည်းအတင်းကြည့်မယ်လှုပ်တယ်ဒီလိုနဲ့ရုံရင်ဆန်ခတ်တီးဖြည့်ပြီးတော့အခောင်းကိုကားပေါ်ကချနေတဲ့အချိန်မှာပြုတ်ကျပြီးတော့အထက်ကခေါင်းကထွက်ကျသွားပါလေရောမဖြူလဲထိတ်လန့်တုန်လှုပ်ပြီးငိုယိုနေတာပေါ့ဘေးကလူတွေကသူမကိုဝိုင်းထိန်ပေးနေကြတယ်အဲ့ဒါနဲ့နာရေးချခံနေလဲရောက်ရောမဖြူကမလန့်မကန်းကနေအမျိုးသမီးတယောက်မိမိရဲ့နာရေးလာတာကိုသူတွေ့လိုက်ရတယ်ဒါနဲ့သူမလည်းမတင်ကားတာနဲ့အဲ့အမျိုးသမီးစီသွားပြီးတော့စကားပြောကြည့်တာပေါ့အဲ့အမျိုးသမီးကမင်းကပဲငါတို့စကားပြောတယ်လေဆိုပြီးတော့မဖြူကိုပြန်ပြောတယ်မဖြူကသူလုံးဝမမှတ်မိဘူးမြင်လည်းမမြင်ဘူးဘူးတဲ့ဒါနဲ့အမျိုးသမီးက "तू ပြန်တော့မယ်"ဆိုပြီးတော့ခတ်တုတ်တုံးနဲ့ထွက်သွားပါလေရောအိမ်ပြန်ရောက်တော့သူ့ခန္ဓာမှာသူမဆေးဘူးတစ်ဘူးကိုတွေ့တယ်။သို့တော့ဒီဆေးကဘာဆေးလဲ၊သူဘာကြောင့်တောက်နေလဲဆိုတာကိုသူမလုံးဝမမှတ်မိတော့ဘူး။ဒါနဲ့ပဲဆေးဘူးမှာပါတဲ့ဖုန်းနံပါတ်ကိုသူဖုန်းဆက်ကြည့်တယ်။အဲ့ချိန်မှာဆေးကန်းကဆေးကန်းပြတဲ့ချိန်ပြီးသွားလို့ပိတ်သွားပါပြီလို့ပြောလိုက်တယ်။ညရောက်တော့အိမ်မှာအားလုံးရှိနေတဲ့ချိန်မှာသူမမသိတဲ့သူတယောက်ရောက်လာတယ်။အဲ့ဒီလူကသူမအခြေအနေကိုစိတ်ကူပေးတဲ့ဆရာဝန်ဆိုတာသူမလုံးဝမသိဘူး။ဒီလိုနဲ့သူမရဲ့ယောဂအကြောင်းမေးမြန်းတဲ့ခါမှာမဖြူကနားမလည်နိုင်ဘူးဖြစ်နေတယ်။ပြီးတော့သူမကဆရာဝန်ကိုစိတ်ဆိုးပြီးထိုးမယ်ကြိတ်မယ်လုပ်ပါလေရော
ဒါနဲ့ပဲမဖြူကိုအားလုံးကချုပ်ပြီးတော့စေကန်းကိုခေါ်သွားရတယ်စေကန်းနဲ့ရောက်ရောသူမကိုအိတ်ဆေးထိုးပြီးအိတ်ခိုင်းလိုက်ရတယ်နောက်နောက်နေ့မနေ့ရောက်တော့မဖြူအိမ်မှာပဲအိယာနိုးလာခဲ့တယ်မင်းမင်းကိုအိမ်မှာတွေ့တော့သူမအယံ့ပျော်သွားတယ်ကလေးမလေးရဲ့မျက်နှာကိုတွားကြည့်တော့လဲဘာတန်ရမှမရှိတော့ဘူးနေ့လေခင်းရောက်တော့သူမဥယျာဉ်ထဲကိုထွက်တဲ့ခါမှာအဲ့မှာကြီးကန်းအတီတကောင်ကိုတွေ့ပြန်ရောအဲ့ဒီကြီးကန်းကိုသူအရင်တစ်ခါကတွေ့ဘူးတယ်အခုလဲတစ်ခါထပ်တွေ့တော့သူမအယံ့လန့်သွားပြီးတော့စိတ်ရောဂါကူဆရာဝန်နဲ့ပြရမယ်ဆိုပြီးတွားပြတော့တာပါပဲစေခန်းရောက်တော့ဆရာဝန်ကိုကြည့်လိုက်တာဆရာဝန်ကမဖြူအိမ်ကိုနာရေးဖြစ်တဲ့ညကလာတဲ့ဆရာဝန်ပဲဖြစ်နေတယ်သို့တော့ဆရာဝန်ကသူမကိုလုံးဝမသိဘူးဒါနဲ့ပဲသူမဆေးကန်းပြခဲ့တယ်ပြီးတော့ဆေးယူလိုက်တယ်ဆေးဘူးကိုကြည့်တဲ့အခါမှာအဲ့ဆေးကဟိုတနေ့ကသူတွေ့ခဲ့တဲ့ဆေးဘူးပဲဖြစ်နေတယ်သူမစိတ်တည်းလဲရှုပ်ထွေးနေတာပေါ့ဒါနဲ့ပဲဆေးကန်းပြပြီးမဖြူကမင်းမင်းရဲ့ယုံကိုလိုက်သွားတယ်ယုံရောက်တော့မင်းမင်းကိုတွေ့တော့ငါတို့မိသားစုခဏလောက်ခရီးထွက်ရအောင်ဆိုပြီးပြောတယ်အဲ့ချိန်မှာမင်းမင်းကအစည်းဝေးတက်ရတော့မှမို့တိတ်ကြကြစကားမပြောနိုင်ခဲ့ဘူးအဲ့ချိန်မှာမဖြူကိုအမျိုးသမီးတစ်ယောက်ကလာပြီးမိတ်ဆက်တယ်အဲ့အမျိုးသမီးကသူ့အိမ်မက်ထဲမှာမင်းမင်းရဲ့နာယီကိုလာခဲ့တဲ့အမျိုးသမီးနဲ့တူတူပဲဖြစ်နေတယ်။သူကမင်းမင်းရုံမှာအလုပ်လုပ်နေတဲ့အမျိုးသမီးပေါ့။ဒါပေမဲ့သူ့ကိုအဲ့အမျိုးသမီးကမသိဘူး။ဒီလိုနဲ့သူ့အိမ်ပြန်ရောက်လာတော့တောက်ရမယ့်ဆေးတွေအကုန်လုံးကိုမတောက်တော့ဘူးဆိုပြီးတော့ဘေးစင်မှာသွန်ပစ်လိုက်တယ်။အဲ့အချိန်မှာမုံတိုင်းရှိတော့လေပြင်းတွေတိုက်နေတာပေါ့။ဒါနဲ့သူကသူ့သမီးအကြီးမလေးကိုအပြင်မှာလှမ်းထားတဲ့အဝတ်တွေကူရုပ်ပေးဖို့ပြောလိုက်တယ်။ကလေးကမင်းမြန်လေးထွက်သွားတဲ့အခါမှာမတော်တဆမှန်ကိုတိုက်မိပြီးပြုတ်ကျသွားတယ်။မန်နီလည်းအစိတ်စိတ်အမော်မော်ကွဲသွားတာပေါ့ကလေးရဲ့မျက်နှာမှာလည်းတန်ရတန်ချက်တွေအပြည့်နဲ့ဖြစ်သွားတယ်ဒီတော့အမဖြူလည်းချက်ချင်းပဲကလေးကိုစိတ်ယုံခေါ်သွားတယ်စိတ်ယုံရောက်တော့ခဏလေးမင်းမင်းလည်းရောက်လာပြီးတော့အမဖြူကိုနှစ်သိမ့်ပေးတယ်ကလေးကဘာမှဆူဆူရွရွမဖြစ်ပါဘူးတဲ့မျက်နှာမှာရှာသွားတာပဲရှိတာတဲ့ဒါနဲ့ပဲညကျတော့ကလေးကိုအိမ်ခေါ်လာပြီးအိမ်မှာပဲသူတို့တိတ်လိုက်တယ်ကလေးအိတ်သွားတော့မဖြူကအိမ်မှာရှိသည်မျှမှန်တွေကိုအဝတ်တွေနဲ့အုပ်ထားလိုက်တယ်မတော်တဆကလေးကမှန်ကြည့်ပြီးလက်မသွားရအောင်ပေါ့ပြီးတော့မဖြူအိမ်အောက်ကိုဆင်းလာတဲ့ခါမှာမင်းမင်းကမဖြူကိုစိတ်ဆိုးနေတယ်။ကလေးတွေကိုတေချာမကြည့်ထားလို့ဆိုပြီးတော့အဲ့ဒီမှာသူတို့နှစ်ယောက်စကားတွေများကြရောခဏကြာတော့မဖြူက"သူမအိမ်မက်မတ်တာတွေနဲ့အပြင်ကဖြစ်ရက်တွေကိုချိန်ကြည့်နေတဲ့ခါမှာသူမရဲ့အိမ်မက်ကအနာဂတ်မှာဖြစ်မဲ့အရာတွေကိုဖော်ပြနေတယ်ဆိုတာသူသိသွားတယ်။ဒါနဲ့ပဲသူမစာရွက်ကိုခတ်တုတ်တုတ်ယူပြီးတော့ဘယ်နှစ်ဘယ်ချိန်ဘာဖြစ်မယ်ဆိုပြီးတော့ချရေးတော့တာပဲ။အဓိကကတော့သူဘာမှမဖြစ်ခင်ကြိုတင်ကာကွယ်ဖို့ပေါ့။ပြီးတော့သူမကမင်းမင်းအလုပ်ကိစ္စနဲ့ခရီးသွားတဲ့ခါမှာကားအက်ဆီဒင့်ဖြစ်ပြီးတော့ဆုံးသွားနိုင်တယ်ဆိုတာအိမ်မက်မက်ထားတဲ့အတွက်ကြောင့်မင်းမင်းကိုခရီးမသွားဖို့ပြောတယ်။သို့တော့မင်းမင်းကလုံးဝမယုံဘူး။ဒါနဲ့သူမလည်းတကယ်လို့များမင်းမင်းတည်သွားခဲ့ရင် तू ဘာဆက်လုပ်ရမလဲဆိုပြီးတော့တွေးပါလေရော။အဲ့ဒါနဲ့ကလေးကြောင့်စိတ်ကြီးအတွက်ဘာမှ तू ပတ်စံသွားစစ်တယ်။ပြီးတော့သူမအခင်ဆုံးတငယ်ချင်းနဲ့လည်းစကားတွေတော့ပြောတယ်။အဲ့ဒီနေ့လုံး तू မစိတ်ညစ်ပြီးတော့ဝိုင်းတွေတောက်နေခဲ့တယ်။ညရောက်တော့မင်းမင်းကသူမနဲ့ကလေးနှစ်ယောက်ကိုသူဘလောက်ချစ်ကြောင်ပြောနေခဲ့တယ်။ဒီလိုနဲ့ညဘက်ရောက်တော့မဖြူအိပ်ပျော်သွားတဲ့ခါမှာအိမ်မက်ထက်မှတ်ပါလေရော။ဒီတခါမင်းမင်းအမြန်လမ်းမိုင်220မှာအခြားကားတစ်စီးနဲ့တိုက်သွားတာကိုမဖြူတွေ့လိုက်ရတယ်။သူမနဲ့နိုးလာတော့သူမင်းမင်းကိုလိုက်ရှာကြည့်တယ်။အဲ့ချိန်မှာမင်းမင်းကငါကလေးတွေကိုအကြောင်းသွားဖို့မယ်ပြီးရင်အလုပ်ကိစ္စနဲ့ခရီးသွားမယ်ဆိုပြီးတော့အစားတစားကိုရေးထားခဲ့တယ်။အိစာကိုတွေ့တော့မဖြူကအယံလန့်သွားတာပေါ့။ဒါနဲ့ပဲသူအမြန်လန်းကိုလိုက်သွားပါလေရောအဲ့ဒီချိန်မှာမင်းမင်းကအမြန်လန်းပေါ်ရောက်နေပြီမဖြူကိုဖုန်းဆက်တော့မကင်တော့သူအတန် message ပို့လိုက်တယ်အဲ့ဒီအတန် message ကငါမနေ့ကသမီးရဲ့ရှေ့မှာပြောလိုက်တဲ့စကားကတကယ်ရင်ထဲကလာတဲ့စကားပါဆိုပြီးတော့ပေါ့ဒီလိုနဲ့မဖြူမိုင်220လဲရောက်ရောသူမမင်းမင်းကတွေ့လိုက်ရတယ်အဲ့ချိန်သူမကကားကိုရက်ပြီးတော့မင်းမင်းကိုဖုန်းဆက်တယ်ဖုန်းဆက်ပြီးကားကိုပြန်လှည့်ခဲ့ပါလို့ပြောတော့မင်းမင်းကလည်းပြန်လှည့်ခဲ့တယ်သူနောက်ပြန်လိုက်တဲ့ချိန်မှာဘီနာကကားနဲ့တိုက်မိတယ်လို့ဖြစ်ပြီးလွတ်သွားတယ်။ဒီတော့မဖြူအယံ့ပျော်သွားတယ်။သူမင်းမင်းကိုလွတ်မြောက်အောင်လုပ်နိုင်ခဲ့ပြီဆိုပြီးတော့ကားနဲ့တိုက်မလို့ဖြစ်တဲ့အချိန်မှာမင်းမင်းလည်းတစ်ချက်လန့်သွားတယ်။ကားကိုရက်ပြီးဆက်ပြန်နှိုးတဲ့အခါမှာဆက်ကနှိုးမရတော့ဘူး။အဲ့လိုဖြစ်နေချိန်မှာအနောက်မှာလောင်စာစီတင်ထားတဲ့ကားတစ်စီးကအချိန်နဲ့လာပြီးမင်းမင်းကားကိုတိုက်သွားပါလေရော။မလန်းမကန်းကနေကြည့်နေတဲ့မဖြူလည်းအယံ့လန့်ပြီးသူ့စီကိုပြေးသွားခဲ့တယ်။သူမမရောက်ခင်မှာကားနှစ်စီးလုံးပောက်ကွဲပြီးမီးလောင်သွားပါလေရော။အဲ့ဒီချိန်မှာမဖြူတီးလိုက်ရတာကအနာကက်မှာဖြစ်မဲ့ကံကြမ္မာကိုဘယ်လို့မှပြုပြင်လို့မရဘူးဆိုတာပါပဲ။ဇလန်းကတော့ဒီမှာပြီးဆုံးသွားပါပြီ။နားထောင်ပေးတဲ့အတွက်ဒုကျေးဇူးတင်ရှိပါတယ်ရှင်။